ဖြူလိုက်ဆိုင်ကိုကြည့်ရှုနေကြသောပြည်တွင်းပြည်ပမှယဟန်ရှင်လူပြည်သူအားလုံးဖေးရခတ်တိန်ကင်းကျင်းကြ၍ကျန်းမာချမ်းသာကံကောင်းကြပါသည်နှစ်သစ်မင်္ဂလာနှင့်အကြံသစ်ညာသစ်ကံစားတာအသစ်တွေထွန်းတောက်ကောင်းစားကြပါသည်ဗျာနှစ်ဟောင်းကျွေနှစ်သစ်ဆောက်ဧပြီလ20နဲ့ဧပြီ26ကြားမှာဖြစ်ပေါ်မဲ့ကံတရားတူရာဒီဘွားဒီကံတရားပြောပါမယ်တူရာဒီဘွားတွေဆိုတာစက်တင်ဘာ23အောက်တိုဘာ23ကြားမှာမွေးဖွားသူတွေပဲဖြစ်တယ်။ဒီရာဒီဘွားတွေရဲ့ကံတရားကအရာရာလောင်ပိတ်မွန်းကျက်နေတယ်။ရှေ့တူအခက်နောက်ဆိုးအခက်ဆုံးပြခက်တဲ့ပြဿနာတွေအဲ့ဒီအပြင်ကိုကိုကြောင့်မဟုတ်တဲ့ပြဿနာတွေလူစုလူဝေးလူအများတိုင်းပြည်ပြဿနာတွေဝန်ထမ်းရေးရပြဿနာတွေရွှေမျိုးပြဿနာတွေတခုပြီးတခုရောက်အမှုလိုဟာမျိုးတွေရောင်းဖို့ဝယ်ဖို့ပြောင်းဖို့ရွှေ့ဖို့ကလည်းမဖြစ်သေးဘူးကြိုးစားတာပဲမရနိုင်ဘူးကျမကြီးဆရာကူတာဖို့တွေလည်းအချိန်ဆောင်နေရတယ်နိုင်ငံခြားသွားဖို့ခရီးသွားဖို့ယာစုရဖို့အချိန်ဆောင်နေရတယ်အဓိကပြောချင်တာတော့လောင်ပိတ်မွန်းကျက်နေတဲ့အလကားတော့မဟုတ်ဘူးရှေ့အနာကပေါက်ပွားတိုးတက်ရှင်တန်ဖို့တင်နာစာမူဝဲခရီးရာသူအလုတ်အိုးအိမ်ရောင်းပြောင်းအဖြေဆောင်နေတယ်အချိန်ဆောင်နေတယ်အဲ့ဒါမေလကြမှာအောင်မြင်မယ်လောလောဆယ်အမှုမဖြစ်အောင်နေရေနဲ့ရေထွက်ပစ္စည်းလုပ်ငန်းတွေရှောင်းရွှေလုပ်ငန်းတွေရှောင်းမိမိနဲ့မိသားစုအတွင်းမှာအမှုလိုပြဿနာတွေရှိရင်သတိဝရိယနဲ့သွားလာလုပ်ကင်အမှုဖြစ်နိုင်မဲ့ဟာတွေအကုန်လုံးရှောင်းထားအရေးကြီးတဲ့ကိစ္စတော်တော်များများမေလကြမှာရမှာပို့ပြီးတော့ကန်ကောင်းအောင်အဲ့အကြက်တဲလွတ်အောင်အရာအမျိုးမျိုးဝက်နှမျိုးသုံးမျိုးရောတာတွေဝက်အနီလဲဝက်အနက်လဲဝက်အဖြူလဲဝက်အပြာလဲဝက်ဝက်ချင်တာဝက်ပြဿနာမရှိဘူးအရေးကြီးတာခုတ်ပြဲပခုံးပြဲဒူးပြဲပေါင်ပြဲအဝက်များရှောင်းနောက်ဖနက်အမျိုးမျိုးပြောင်းပြီးတော့စီးပြီးရင်ဒီကာလမှာအကြက်တဲလွတ်ဖို့ဝင်ပေါက်ထွက်ပေါက်တပေါက်တည်းရှိတဲ့ဖရာစီတီတော်ဖူးဥပမာဘူတထောင်ဖရာတည်တည်မင်္ဂလာကဘာအေးဖရာပြီးရင်ကိုဝင်ဆောင်အမျိုးသမီးတွေရှာငွေကြီးအစာရည်စာအခုညီပေးကိုဝင်ဆောင်ထားတဲ့ကျင်းကတရိษံခွေးကြောင်တွေရှာအစာရည်စာကျွေးမိမိကိုယ်တိုင်လောကဝိသူလောကဝိသူလောကဝိသူပရိစ္ဆေဘနှစ်တိုင်းစိတ်ထီထိုးတဲ့ကိစ္စရှောင်းမဖြစ်မနေငွေလူကျင်တဲ့ဆိုရင်တော့ခန်းကောင်ပွင့်တပွင့်ရရနှစ်ပွင့်ရရခန်းကောင်ညွန့်တညွန့်ရရနှစ်ညွန့်ရရကံကောင်းသည်ကျွဲကျွဲကောသည်တစိမ့်ရရတမွာရရငါပြောသည်ဖြီးကြအမက်ပြီးရအကျော်ဘရာကျော်ပဲကျော်အဲ့ငါမျိုးတနင်္လာနေ့မနေ့6နာရီနဲ့9နာရီခွဲကြအေးရဖရားမှလှူနောက်ရက်တွေလည်းအဲ့တိုင်းလှူတပတ်ပြည့်အောင်လှူငွေဝင်ကာတာရွတ်ငွေဒီမြောက်များစွာဝင်လာလိမ့်မယ်ဖြူလိုက်ဆိုင်ကိုကြည့်ရှုနေတော့ပြည်တွင်းပြည်ပမှာပေးတတ်ကြီးအားလုံးနှစ်တည့်နဲ့အတူကံတည့်ညာတည့်ဘဝတည့်တည့်နဲ့ကံကောင်းမင်္ဂလာပြည့်စုံကြပါစေဘေးရန်မှန်သမျှကင်းစင်ကြပါစေ